ูโตมองเนี่ยโกทวนสุบิโอปริตติเตียงโลปงเนี่ยตะกว่าซ่านเอาไล่เตปูจาบิโอเคนปริตติจีอารมณ์แม่มิงลาบะกะเหมียชันเนี่ยปิยาหนีบิโอจูซูไล่ไปปริตติจีโอกุรุกะตินเสร็จไปแม่นุปัญญาตะเรียนดีก็รอตูโตมองเนี่ยโกทวนสุบิโอปริตติเตียงโลปงเนี่ยตะกว่าซ่านเอาไล่เตปูจาบิโอเคนจองเลยเวဖြစ်ไปปริตติจีปูจาบิโอเคนก็รอปริตติอาเปชิเกนมูโกอภิวายาชิตาเดปริตติอัจฉิโดเมตะมีจอนีเตียวเวဖြစ်ไปชิเสียกอนละเดยอเวเปียนเตียวซ่องซวยเองก็เลยปี้วะลุนะจองปริตติมะซอกโกปั่นไซได้ตูเตียวปาမင်းသမီးချော်လေးပူချပြုခင်ကတော့ဇလန်တွဲရဲ့ရိုက်ကွင်းနဲ့ပရိသတ်ရဲ့အားပေးမှုတွေကိုအပြုအယရှိထားတဲ့မင်းသမီးတက်လက်ပဲဖြစ်ပါတယ်။ပူချပြုခင်ကလက်ရှိမှာတာတပီ၃ယောက်ကိုလည်းမိခင်ရင်တပွဲအစရိယာကူးတဆိုင်နဲ့လုံပေးနေရကိုတွေ့ရှိရပါတယ်။ပူချပြုခင်ကမင်္ဂလာဆောင်ပြီးတာအုပ်လေးကိုကိုဝင်လွယ်ထားရသူဖြစ်ပြီးတော့နိုဝင်ဘာလ9ရက်နေ့မှာအယူဘော့ခွဲစိတ်မှုတွေပြုလုပ်ခဲ့ရပြီးတာအုပ်လေးကိုအောင်မြင်စွာနဲ့မွေးဖွားနိုင်ခဲ့ပါတယ်။ဒီမှာကတော့တာအုပ်လေးရဲ့အမိကိုအဖေနာမည်နဲ့ပူချပြုခင်နာမည်အရင်လေးပေါအောင်လို့တခင်မြို့မထွန်းဆိုတဲ့နာမည်လေးကိုပေးခဲ့ရလည်းဖြစ်ပါတယ်။အခုတကမှာတော့ပရိသတ်တွေကခင်မွန်ပြည့်သူကိုတွန်းကိုကရီသမားရုပ်ဆိုတဲ့စားနောက်ပြောဆုံးနေကြရပေါ့။သူမကပါစိတ်မဆိုးတဲ့အပြင်တုတ်တုတ်စီချင်းလို့ PK ရောင်းတဲ့ဘဝသမားလေး PK ထွန်းလာပါအောင်ဆိုတဲ့စာသားလေးကိုလူမှုကွန်ရက်စာမျက်နှာတပေါ်မှာပုံလေးနဲ့ကွာတင်ပေးလာကြရတယ်ဖြစ်ပါတယ်။ Okay ပါပရိသတ်ကြီးတို့လည်းပြန်လည်တင်ဆက်ပေးလိုက်ရပါတယ်။အလို့ပညာသတင်းလေးတွေကိုပေါ့ပေါ့ပေါ့ပါနဲ့ကြည့်ချင်တော့ Channel View Subscribe လေးနေခဲ့ဖို့မမေ့နဲ့နော်။